โอเคไอ้กาลีเลยเราโหจรอลียีอ่ะบาครับเนี่ยฮะไม่ถูกป่าวครับเนี่ยว่ามาတော့ไม่ผิดป่าวครับเนี่ยตาก็ตาตัวเนเน่ว่าไหนรู้ป่ะนะก็โหเราเลยไม่นุป่าวบ่มาไม่ถูกป่าวไม่ทราบครับเนี่ยโอเคชาတော့ชาไกลเนี่ยตัวจิมจิมตัวเลยเปลี่ยนไปแล้ววิกก็ตက်ละไล่เพียงအဲ့ဒါတော့ကျွန်တော်ငငယ်လေးနဲ့အိမ်အောင်ကြာပြီးတော့ကျွန်တော်သားနဲ့ကျွန်တော်နဲ့ကလည်းအသက်ချင်းအသိအများကြီးမကွာပါဘူးအဲ့ဒါကြောင့်ဟိုညီကိုလိုဖြစ်နေတယ်ထင်ပါတယ်အဲ तू ကတော့ true ခံရတော့ပျော်နေရပါဟိုကျွန်တော်တို့ကဟိုတငယ်ချင်းလိုပဲပေါင်းတာပါပဲတိုင်မင်ပြတ်ပါတယ်ဟုတ်မိသားစုကတော့ကျွန်တော်အမြင်တိုင်မင်ရပါတယ်ဟုတ်ကဲ့ဟိုကျွန်တော်တို့တို့တကယ်ဝါသနာပါတဲ့လမ်းကြောင်းကိုမမငန်ရွေးစေအဲစေခြင်းပါတယ်ဟုတ်ဟောဒါကတော့ရှိပါတယ်ခင်ဗျာဒါမိဘတိုင်းပါပဲဟုတ်ကဲ့ဟုတ်ကဲ့ဟိုသူကမရှိပါဘူးသူကသူပျော်နေရပါပဲဟုတ်ကဲ့ကျေးဇူးများကြီးတင်ပါတယ်ခင်ဗျာကျွန်တော်ကျေးဇူးလို့ကျွန်တော်သားသမီးတွေကိုဆက်ပြီးတော့ချက်ပြေးအတွက်လည်းကျေးဇူးများကြီးတင်ပါတယ်